အားလုံးပဲမင်္ဂလာပါအခုဗီဒီယိုကျူရလေးရကျွန်တော်တို့ Android ပေါ်မှာကျွန်တော်တို့ Linux ပေါ့နော်တကယ် Linux ဒီကျွန်တော်တို့တင်သုံးလို့ရတဲ့ application လေးတစ်ခုကိုကျွန်တော်ပြပြပေးသွားပြပါတယ် application ကကျွန်တော်တို့ UserLAnd ဆိုတဲ့ကျွန်တော်တို့ application လေးပဲဖြစ်ပါတယ်ကျွန်တော်အဲ့ကောင်လေးပေါ်မှာဘာလုပ်လို့ရလဲဆိုတော့ကျွန်တော်တို့ Linux distro ပေါ့နော်ကျွန်တော်တို့ Linux distro တွေကိုကျွန်တော်တို့တင်သုံးလို့ရပါတယ်ပေါ့အဲ့ဆိုရင်ကျွန်တော်တို့ဒီ UserLAnd နဲ့ terminal နဲ့ပါခွာလဲပေါ့နော် terminal ကကြတော့ကျွန်တော်တို့ Android မှာ Android ကလည်းကျွန်တော် Linux ကကျွန်တော်တို့ Linux ကိုအခြေခံပြီးလုပ်ထားတဲ့ operating system ပဲเนาะအဲ့မှာကျွန်တော်တို့ Android ပေါ်မှာကြတော့ကျွန်တော်တို့ terminal မရှိဘူးသူ့ရဲ့ Android ကကျွန်တော်တို့ဖုန်းအတွက်ဆိုတော့ကျွန်တော် terminal မရှိဘူးအဲ့တော့ Android ပေါ်ကကျွန်တော်တို့ Linux ကိုကျွန်တော်တို့ terminal နဲ့သုံးရင် terminal ဆိုတဲ့ကောင်လေးကိုကျွန်တော်တို့ထည့်ပေးထားတာပေါ့နော်ပြုလုပ်ထားဖြစ်ပါတယ်ပေါ့ကျွန်တော်တို့ Android ကိုကျွန်တော်တို့ command line နဲ့သုံးခြင်းတဲ့လူတွေအတွက်ပေါ့ကျွန်တော်တို့ terminal ဆိုတဲ့ကောင်လေးကိုထုတ်ပေးတာပေါ့နော်အဲ့မှာကျွန်တော်တို့ application တွေပါတယ်အဲ့ terminal ပေါ်မှာ install လုပ်မယ်ဆို pkg package install နဲ့ကျွန်တော်တို့ပြုလုပ်ရတာဖြစ်ပါတယ်အခုဒီကောင်ကကျတော့ UserLAnd ကပါလဲဆိုတကယ် Linux distro တွေကိုကျွန်တော်တို့ phone ပေါ်မှာတင်သုံးသလိုမျိုးပါเนาะကျွန်တော်ပြောမယ်ဆို Windows ပေါ်မှာကျွန်တော်တို့ Windows ပေါ်မှာကျွန်တော် VM စောက်ပြီးတော့ကျွန်တော်တို့ VM virtual machine တွေသုံးသလိုမျိုးပဲဒီ UserLAnd ဆိုတာလဲအဲ့လိုပုံစံမျိုးပါကျွန်တော်တို့ဟုတ်ပြီကျွန်တော်ဒီမှာသူက partial L5 ရှိတယ်ကျွန်တော်တို့ Arch Linux ရှိတယ်ဒီမှာ Debian ရှိတယ် Kali ရှိတယ် Ubuntu ရှိတယ်ဒီအောက်ကအမျိုးအစားကျွန်တော် Debian Kali Ubuntu ကတော့ကျွန်တော်တို့ distro တွေပေါ့เนาะကျွန်တော်တို့ Debian ဒီ Kali ဆိုတာကျွန်တော် Debian ကိုအခြေခံပြီးထုတ်လုပ်ထားတယ်ကျွန်တော်တို့ security researcher တွေအတွက်ကျွန်တော်တို့ tool တွေအကုန်လုံးထည့်သွင်းထားတဲ့ operating system တစ်ခုပေါ့เนาะဒီ Ubuntu ကတော့ကျွန်တော်တို့ Debian ကိုအခြေခံပြီးလုပ်ထားတယ်ကျွန်တော်တို့ operating system ပေါ့เนาะဒီကောင်ကကျတော့ကျွန်တော်တို့ server တွေလည်းရှိတယ်ကျွန်တော်တို့ server တိုက်တွေလည်းရှိရယ် desktop ကျွန်တော်တို့ laptop တွေမှာကျွန်တော် desktop တွေမှာတင်သုံးလို့ရတယ်ကျွန်တော်တို့ desktop OS တွေလည်းရှိတယ်ပေါ့เนาะကျွန်တော်တို့အခုက Android ပေါ်မှာကျွန်တော် security တွေကျွန်တော်တို့လေ့လာမှာဖြစ်တဲ့အတွက်ကျွန်တော်တို့ Kali ကိုကျွန်တော်တို့တင်ပြီးတော့သုံးမယ်ပေါ့เนาะအဲ့တော့ user name ကိုကျွန်တော်ပေးလိုက်မယ်VNC password ကလည်း sorry ဟုတ်ပြီဒီ SSH ဆိုတော့ကျွန်တော်တို့ဒီမှာပေါ့နော် please select connecting type connection ဒီကောင်ဘယ်လိုမျိုးလဲဆိုရင်ကျွန်တော်တို့ SSH နဲ့ကျွန်တော်တို့ဝင်มาလားပေါ့ SSH ဆိုတော့ကျွန်တော်တို့ command line လေးတစ်ခုပဲကျွန်တော်တို့ SSH secureနဲ့ကျွန်တော်တို့ command login ဝင်ရမယ် VNC ဆိုတော့ desktop environment ကျွန်တော်တို့ GUI နေမြင်ရမယ် ASDR ကလည်းကျွန်တော်တို့ GUI နေမြင်ရမှာပေါ့เนาะအဲ့တော့ကျွန်တော်တို့ကြိုက်တာကိုရွေးပြီးတော့ကျွန်တော်တို့ install လုပ်ပေါ့เนาะကျွန်တော်ကတော့ SSH ကျွန်တော် command line လေးနဲ့ပဲကျွန်တော်တို့ပေါ့ပါသုံးနေတာဖြစ်တဲ့အတွက် SSH နဲ့ပဲကျွန်တော်တို့သုံးလိုက်မယ်ဟို desktop ဘောကသူကျွန်တော် GUI အနေနဲ့မြင်နေတယ်ဆိုတော့ VNC တို့ဒီ ASDR တို့ကိုကျွန်တော်တို့ရွေးချယ်တင်ပါတယ်command line ပဲကျွန်တော်တို့မြင်သုံးမယ်ဆိုရင်တော့ SSH နဲ့ပဲကျွန်တော်တို့သုံးလို့ရပါတယ်ပေါ့เนาะဒါဆို SSH နဲ့ကျွန်တော်တို့ installation ကိုပြုလုပ်နေဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မိနစ်အနည်းငယ်လောက်စောင့်လိုက်အောင်ပါ